မျိုးမတုံးအောင်ထိန်းသိမ်းနိုင်မှုကမ္ဘာတဝန်းဝိုင်းဝန်းကျိုးပန်းနေကြပေမဲ့တိုင်းရင်းအစိုးရအတွက်ကြားစိတ်ပန်းတွေကိုတရားမဝင်ရောင်းဝယ်ဖောင်ကားမှုတွေမှာတော့စိုးရင်စရာကောင်းလာအောင်ကြီးထွားလာနေတယ်လို့တော်ရန်တရိတ်ဆန်ထိန်းသိမ်းရေးလှုပ်ရှားသူတွေကသတိပေးနေကြပါတယ်။အထူးသဖြင့်ချမ်းသာတဲ့အာရှနိုင်ငံတွေမှာကျွေဝါမှုလက္ခဏာအဖြစ်ကြားစိတ်ပန်းတွေတုံးဆွဲလာနေကြတာဟာလည်းပြဿနာတစ်ခုဖြစ်လာနေတယ်လို့ဆိုပါတယ်။ဒီကြောင့် AP သတင်းဆောင်မကတော့ကိုအောင်လွင်ကပြောပြပါမယ်ရှင်။အာရှတော်ကတိုင်းရင်းစိတရားမဝင်ရောင်းဝယ်ဖောက်ကားမှုတွေဟာကြားတော်ဝါတွေမျိုးတုံးမဲ့နောက်ထပ်အန္တရာယ်တစ်ခုဖြစ်လာနေတဲ့အကြောင်းတောင်းထွေးဆန်ထင်းသိမ်းအဖွဲ့ကြီးတစ်ခုဖြစ်တဲ့ဖန်တာရာကသတိပေးလိုက်တာပါထိုင်းနဲ့အင်ဒိုနီးရှားတို့လိုအရှေ့တောင်အရှေ့နိုင်ငံတွေမှာတောင်းထွေးဆန်ထင်းသိမ်းရေးကျိုးပန်းမှုတွေအရှိန်ကောင်းလာနေပေမဲ့ထွေးဆန်စိတ်ပိုင်းမောက်ကိုရောင်းဝယ်မှုတွေကတော့စိုးရိမ်စရာအဆင့်ထိရောက်နေတယ်လို့လည်းပြောပါတယ်ကြားခန္ဓာကိုစိတ်ပိုင်းတွေနဲ့ဖော်ဆက်ထားတဲ့ဈေးဝါးတွေကိုဂုံဖြည့်ဝယ်ယူစားသုံးမှုတွေပုံများလာရာကဒေါ်လာတန်ပေါင်းထောင်ကနန်းချီရောင်းဝယ်ဖြစ်နေတဲ့ဈေးကွက်ကြောင့်ကြားမျိုးမတွန်းအောင်ထိန်းသိမ်းနိုင်မှုခက်တွေ့နေရတယ်လို့လည်းဖန်တာရာအဖွဲ့ရဲ့အမှုဆောင်အရာရှိချုပ်အလန်ရာဗင်နိုဝစ်ကပြောပါတယ်။အရှာတိုင်းရင်းဆေးရောင်းဝယ်ဖောက်ကားမှုတွေအထူးသဖြင့်တရုတ်ဆေးကုန်သွယ်မှုတွေပိုတိုးလာနေတာအကြီးအကျယ်ကိုများလာတာပါ။တရုတ်နဲ့တခြားအာရှနိုင်ငံတော်တော်များများချမ်းသာလာတဲ့အနေနဲ့ဒီကိစ္စလည်းကြီးထွားလာနေတာဖြစ်ပါတယ်။အာရှတလောမှာလွန်ခဲ့တဲ့ရာစုနှစ်တစ်ခုလောက်တုန်းကတော့ကြားရိုင်းကောင်ရီတသိန်းလောက်ရှိခဲ့ပေမဲ့လည်းဒီကနေ့ချိန်မှာတော့ခန့်မှန်းချီကောင်ရီ3200လောက်သာကျန်ပါတော့တယ်။ဒီကနေ့ချိန်မှာတော့ဘင်္ဂလားဒေ့ရှ်အင်ဒိုချိုင်းနာဒေ့ရှ်ဆူမထရာဒေ့ရှ်အမူရာဒေ့ရှ်မလယန်ဒေ့ရှ်နဲ့တောင်တရုတ်ဒေ့ရှ်ဆိုပြီးမျိုးစိတ်6မျိုးသာကျန်တော့ပြီးနောက်ထပ်3မျိုးကတော့လွန်ခဲ့တဲ့နှစ်ပေါင်း80လောက်ကလေးကမျိုးတုံးပြောက်ကွယ်သွားခဲ့တာပါဒါကြောင့်လဲကြားတွေမျိုးပြုတ်မကုန်စေဖို့အစိုးရတွေအနေနဲ့တာဝန်ရှိတယ်လို့လဲဖန်တာရာအဖွဲ့ရဲ့အမှုဆောင်ရာရှိချုပ်ရာဗင်နိုဝစ်ကပြောပါတယ်The areas which still have tigers have to better protect their tigers. ကြားရီကနေစီးတဲ့နေရာတွေမှာကြာကြာနာနာထင်းထင်းဆောင်ချက်ဖို့လိုအပ်ပါတယ်။ဒီနေရာတွေကိုတောင်မြေပိတ်ဆို့ပြီးအမဲလိုက်တာ၊ကျူကျော်ဝင်ရောက်တာ၊စားဖို့သတ်ဖြတ်တာမျိုးတွေကိုလည်းလုံးဝလက်မခံဖို့လိုအပ်ပါတယ်။တဘာပောင်းချင်းထင်းထင်းနိုင်ငံတကာအဖွဲ့ IUCN ကတော့ကြားရီကိုမျိုးတုံးမဲ့အန္တရာယ်ရှိတဲ့သတ္တဝါဖြစ်အနီရောင်ဆင်းမှာထည့်သွင်းထားတာပါ။ကြားရိုင်းတွေကြန့်ရှိနေသေးတဲ့တိုင်းပြည်တွေထဲမှာတော့မြန်မာ၊အိန္ဒိယ၊တရုတ်၊ဘင်္ဂလားဒေ့ရှ်၊အင်ဒိုနီးရှား၊နီပေါ်ဘူတန်မလေးရှားနဲ့ရုရှားပါဝင်နိုင်ငံပေါင်း17နိုင်ငံပါဝင်ကြပါတယ်ခင်ဗျာ။